Hello everyone, welcome to Easy Learning English channel. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဟုတ်ကဲ့ဒီကနေ့ဗီဒီယိုမှာတော့ yet ကိုအသုံးပြုပုံ၄နေရာကိုပြပြပေးသွားမှာဖြစ်ပါတယ်။ yet ကိုပေါ့နော်သုံးပြုနေကြတာတွေကိုရီးယားအများအားလို့တွေ့ရတယ်။ဒါပေမဲ့တည်တည်ချာချာလေးပေါ့နော်ဘယ်လိုနေရာတွေမှာသုံးမယ်ဆိုတာကိုရှင်းရှင်းလင်းလင်းသိသွားအောင်လို့ဒီဗီဒီယိုလေးမှာပြပြပေးသွားမှာပဲဖြစ်ပါတယ်။ဒီတော့အစအနေအဆုံးထိကြည့်ပေးပါအောင်နော်။ Okay, let's get started. YET yet ကို၄နေရာပေါ့နော်မတူညီတဲ့ပုံစံ၄နေရာမှာအသုံးပြုလို့ရပါတယ်။ဟုတ်ကဲ့ဒါဆိုရင်ပထမတစ်မျိုးကြည့်လိုက်အောင်ပထမတစ်မျိုးကတော့ they ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အားလုံးလည်းသိမှာပါအနာဂတ်မှာဖြစ်လာမယ့်အရာကိုမျှော်လင့်ပြီးတော့ပြောတဲ့အခါမှာဒီ yet ကိုအသုံးပြုပါတယ်ဒီလိုနေရာမှာ yet ကိုတော့များသောအားဖြင့်ပေါ့နော်စာကြောင်းတစ်ကြောင်းရဲ့အဆုံးသတ်မှာသုံးတာများပါတယ်ဥပမာနဲ့သုံးပြပါမယ် He hasn't done his homework yet. He hasn't done his homework yet. သူအိမ်စာတွေကိုအခုထိမပြီးသေးဘူးဒီစာကြောင်းမှာဆိုရင်တော့သူအိမ်စာတွေကိုအခုထိမပြီးသေးဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်He hasn't done his homework ဆိုလို့ရှိရင်တော့သူအိမ်စာတွေမပြီးဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် yet ထည့်လိုက်တဲ့အတွက်ကြောင့်မလို့မပြီးသေးဘူးလို့အဓိပ္ပာယ်ရပါတယ်ဒါအပေါ့ဆိုလိုတာလဲဆိုတော့အနာဂတ်မှာတစ်ချိန်ချိန်မှာပေါ့နော်ပြီးဖို့မျှော်လင့်ထားတယ်ဒါကြောင့်မလို့ yet ကိုသုံးပြတာဖြစ်ပါတယ်မပြီးသေးဘူးခဏနေဒါမှမဟုတ်ရင်မနှက်ပြန်ကြရင်တော့ပြီးအောင်လုပ်မယ်ဆိုတဲ့သဘောပဲဖြစ်ပါတယ်ကဲနောက်ထပ်စာကြောင်းတစ်ကြောင်းကိုထပ်ပြီးတော့လေ့လာကြည့်လိုက်ရအောင် I haven't sent the files yet. I haven't sent the files yet. ဒီစာကြောင်းမှာဆိုရင်တော့ငါ file တွေကိုအခုထိမပို့ရသေးဘူးဒါလည်းအပေါ်ကနေအတူတူပါပဲအခုတော့မပို့ရသေးဘူးဒါပေမဲ့တစ်ချိန်ချိန်ကြာရင်ခဏနေကြာရင်ပို့ရမယ်ပို့ဖို့အတွက်ရည်ရွယ်ထားတယ်အခုတော့မပြီးသေးဘူးအဲ့လိုပြောချင်တဲ့အခါမှာ yet ကိုထည့်သုံးထားတာဖြစ်ပါတယ် yet ကိုလည်းပြီးတော့စာကြောင်းတစ်ကြောင်းရဲ့အဆုံးသတ်မှာသုံးထားတာကိုတွေ့ရပါတယ်အဲ့လိုမျိုးပဲပေါ့နော်ငါမစားရသေးဘူးမသွားရသေးဘူးမလုံးရသေးဘူးမတောက်ရသေးဘူးအဲ့လိုပြောတာကတော့ဒါတစ်ချိန်ချိန်မှာစားမယ်လုံမယ်သွားမယ်တောက်မယ်ပေါ့နော်အဲ့လိုမျိုးပြောချင်တဲ့အခါမှာဆိုလို့ရှိရင် yet ကိုထည့်ပြီးတော့မှသုံးတာပဲဖြစ်ပါတယ်ဒါကတော့ yet ကိုဝက်ကြရဲ့အဆုံးမှာသုံးပြီးတော့မှအငင်းပုံစံလေးနဲ့အသုံးပြုထားတာပဲဖြစ်ပါတယ်နောက်တစ်မျိုးရှိပါသေးတယ်ဒါကကြတော့ yet ကို sentence ရဲ့ဒီနောက်ဆုံးမှာသုံးတာမဟုတ်ဘဲနဲ့ပေါ့နော် infinitive ဆိုတဲ့ရိုးရိုး verb တွေရဲ့အရှိမထားပြီးတော့သုံးတာဖြစ်ပါတယ် infinitive ဆိုတာကတော့ဘယ်လိုမျိုးလဲဆိုရင်တော့ဥပမာ to form to find to learn ဒီလိုမျိုးပေါ့နော်စတဲ့ရိုးရိုးအခြေခံ verb တွေရဲ့ဘာမှကိုမပါတဲ့ရိုးရိုးအခြေခံ verb တွေပေါ့နော်အဲ့လို verb တွေရဲ့အရှိမထည့်ပြီးတော့သုံးတာဖြစ်ပါတယ်ဥပမာ I haven't yet to call him back. I haven't yet to call him back. ဒီမှာဆိုလို့ရှိရင်တော့ to call ဆိုတဲ့ infinitive ဖြစ်တဲ့ရိုးရိုး verb ရဲ့အရှိမ yet ကိုအသုံးပြုထားတာဖြစ်ပါတယ်အဓိပ္ပာယ်ကတော့ငါသူ့ကိုအခုထိဖုန်းမခေါ်ရသေးဘူးဒီစာကြောင်းမှာသတိထားပြီးတော့ကြည့်မယ်ဆိုလို့ရှိရင်အငြင်းဝက်ကြမဟုတ်ပါဘူးရိုးရိုးဝက်ကြဖြစ်ပါတယ် no not none ဒါမျိုးတွေမပါပါဘူးဒါပေမဲ့အဓိပ္ပာယ်ကတော့အငြင်းဝက်ကြပုံစံဆောင်ပါတယ်ဘာဖြစ်လို့လဲဆိုတော့ yet ကို infinitive form ဖြစ်တဲ့ရိုးရိုး verb ရဲ့အရှိမထားတဲ့အတွက်ကြောင့်မလို့ပဲဖြစ်ပါတယ် I have yet to call him back နဲ့ I haven't called him back yet နဲ့ဟာအဓိပ္ပာယ်တူတူပါပဲဒါက yet ကိုနေရာလွဲပြီးတော့မှသုံးထားတဲ့ပုံစံလေးပဲဖြစ်ပါတယ်။နောက်ထပ်ဥပမာအနေနဲ့ They have yet to contact us. They have yet to contact us. ဒီစာကြောင်းမှာဆိုရင်တော့သူတို့ကျွန်တော်ကိုခုထိမဆက်သွယ်သေးဘူး။ဒါလည်းရှိရပြောခဲ့တဲ့အတိုင်းပါပဲအငင်းစကားလုံးမပါဘူးဒါပေမဲ့ဒါက negative form ပဲဖြစ်ပါတယ်။ကျွန်တော်ကိုသူတို့အခုထိမဆက်သွယ်သေးဘူးလို့အဓိပ္ပာယ်ရပါတယ်။ She has yet to arrive. She has yet to arrive.
ဒီမှာဆိုရင်လေသူမအခုထိမရောက်သေးဘူးလို့အတိတ်ပဲရပါတယ်ဒါဆိုရင်တော့ yet ကို infinitive form ဖြစ်တဲ့ uu verb ရဲ့အရှိမထားလိုက်တဲ့အတွက်ကြောင့်မလို့ဒီလိုအငြင်းဝဲကြပုံစံဖြစ်သွားတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ yet ကိုအသုံးပြုပုံပထမတစ်မျိုးသိသွားပြီလို့ထင်ပါတယ်ဒုတိယတစ်မျိုးကကြတော့ဆက်လက်လှုပ်ဆောင်ရမယ့်အရာတွေရှိသေးတာကိုဖော်ပြခြင်းတဲ့အခါမှာ yet ကိုသုံးတာဖြစ်ပါတယ်ဥပမာစာကြောင့်ကိုကြည့်လိုက်ပါအောင်နော် We have ways to go yet. We have ways to go yet. ငါတို့သွားစရာလမ်းတွေရှိသေးတယ်ငါတို့သွားရအောင်မယ့်လမ်းတွေရှိသေးတယ် There is work to do yet. There is work to do yet. ငါတို့လုပ်စရာလုပ်တွေရှိသေးတယ်ဟုတ်ကဲ့ပါဒါကတော့ဆက်လက်လှုပ်ဆောင်ရမယ့်အရာတွေရှိသေးတဲ့အခါမှာ yet ကိုထည့်ပြီးတော့မှအသုံးပြုထားတာလေးကိုအားလုံးသဘောပေါက်မယ်လို့ထင်ပါတယ်ဒါဆိုလို့ရှိရင်တခြားစကားလုံးတွေတခြား sentence တွေလည်းအစားသွင်းပြီးတော့မှတိစောက်တက်ပြီးလို့ထင်ပါတယ်yet ကိုဒီလိုမျိုးထည့်လိုက်တာနဲ့ငါတို့လုပ်ရအောင်မယ့်အရာတွေငါတို့စားရအောင်မယ့်အရာတွေငါတို့ပြုလုပ်ရမယ့်ဆက်လက်လှုပ်ဆောင်မယ့်အရာတွေကြန့်ရှိနေသေးတယ်ဆိုတဲ့အဓိပ္ပာယ်ကိုစောင့်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါ yet ရဲ့တတိယတစ်မျိုးပါဒါကတော့ yet ကို conjunctions ဖြစ်တဲ့စကားဆက်အနေနဲ့အသုံးပြုတာဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ yet ဟာ but ဒါမှမဟုတ် HOWEVER however ဒီမှာဆိုရင်တော့ but သို့မဟုတ် however နဲ့အဓိပ္ပာယ်တူတူပဲဖြစ်ပါတယ်ဒါပေမဲ့သို့တော်လို့ yet ကအဓိပ္ပာယ်ရသွားပါပြီကြည့်ဒါဆိုရင်ကြည့်လိုက်ကြရအောင် We have so much to do yet we have so little time We have so much to do yet we have so little timeကျွန်တော်တို့လှုပ်ရှားရေးအများကြီးရှိသေးတယ်ဒါပေမဲ့အချိန်ကတော့နည်းနည်းပဲရတယ်ကျွန်တော်တို့လှုပ်ရှားရေးအများကြီးရှိသေးတယ်ဒါပေမဲ့အချိန်နည်းနည်းပဲရတယ် He contacted me about the meeting yet forgot to send me the documents He contacted me about the meeting yet forgot to send me the documents သူကျွန်တော်ကိုအစည်းအဝေးကြောင်းဆက်သွယ်ပြောခဲ့တယ်ဒါပေမဲ့သူကျွန်တော်ကိုစာရွက်တွေတော့ပို့ဖို့မေ့နေခဲ့တယ်ဒါပေမဲ့သူကျွန်တော်ကိုစာရွက်စာတမ်းတွေတော့ပို့ဖို့မေ့နေခဲ့တယ်ဟုတ်ကဲ့ပါအခုပြပြပေးခဲ့တဲ့ဥပမာလေးတွေအားဆိုရင်တော့ yet ကိုဒါပေမဲ့ဆိုတဲ့အဓိပ္ပာယ်အနေနဲ့သုံးထားတာဖြစ်ပါတယ်ဒါကတော့စကားလုံးတွေကိုပို့ပြီးတော့လေးနဲ့ခြင်းတဲ့အခါမှာသုံးတာဖြစ်ပါတယ်များသောအားဖြင့်တော့ again another စတဲ့စကားလုံးတွေရဲ့အရှိမသုံးလေးသုံးထားရှိပါတယ်ဥပမာစာကြောင်းလေးကိုကြည့်အောင် He forgot his keys yet again သူတော့တွေကိုထပ်ပြီးတော့မေ့ပြန်ပြီဒီစာကြောင်းမှာဆိုရင်တော့ဒါတော့တွေကိုသူကအရင်ကလည်းမေ့နေကြဆိုတဲ့ပုံစံလေးဖြစ်ပါတယ် yet က again ကိုပို့ပြီးတော့လေးနဲ့စေတာဖြစ်ပါတယ်အရင်ကလည်းသူကမေ့နေကြပဲဒါပေမဲ့အခုလည်းထပ်ပြီးတော့မေ့ပြန်ပြီဆိုတဲ့ပုံစံလေးဖြစ်ပါတယ် again ကိုပို့ပြီးတော့လေးနဲ့စေတာဖြစ်ပါတယ်ရှင်He should not neglect his responsibilities yet again. He should not neglect his responsibilities yet again. ဒီစာကြောင်းမှာဆိုရင်လေသူဟာသူ့ရဲ့လုပ်ငန်းတာဝန်တွေကိုထပ်ပြီးတော့လစ်လျူမရှုသင့်တော့ဘူး။အရင်တုန်းကသူကလစ်လျူရှုနေကြဖြစ်တယ်။ဒါကြောင့်မလို့အခုလဲထပ်ပြီးတော့မှလစ်လျူရှုမှာဆိုလို့မရှုသင့်တော့ဘူး။ထပ်ပြီးတော့မှလစ်လျူမရှုသင့်တော့ဘူးဆိုတဲ့ပုံစံလေးဖြစ်ပါတယ်။ဒါကတော့ again ကိုလေးနဲ့စီရပဲဖြစ်ပါတယ်။ Today, I received yet another angry message from a customer. Today, I received yet another angry message from a customer. ဒီနေ့လေငါ customer စီကစိတ်ဆိုးတဲ့စာနောက်ထပ်တစ်စောင်ရပြန်ပြီ။ဟုတ်ကဲ့ပါဒီမှာဆိုရင်လည်းကြည်ပါဒါကတော့သူက customer စီကနေပြီးတော့မှအမြဲတမ်းပေါ့နော်သူစိတ်ဆိုးတဲ့ message တွေစာတွေဒါရနေကြပေါ့နော်အခုလဲထပ်ပြီးတော့မှရပြန်ပြီဆိုရဲပုံစံဖြစ်ပါတယ်ဒီမှာဆိုရင်တော့ another ကို yet ကအလေးနဲ့ပို့ပြီးတော့မှဖြစ်စီတာဖြစ်ပါတယ်လေးနဲ့စီတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီကနေ့မှာဆိုရင်တော့ yet ကိုအသုံးပြုပုံစံနေရာ၄နေရာကိုပြပြပေးခဲ့တာပဲဖြစ်ပါတယ်အားလုံးပဲလေ့လာခဲ့ရတာလည်းအဆင်ပြေကြမယ်လို့ထင်ပါတယ်ရှင်ကျမတို့အခုတင်ဆက်ပေးတဲ့ဗီဒီယိုလေးကိုကြိုက်တဲ့ဆိုရင်တော့ like and share လေးလည်းလုပ်ပေးပါပြီးတော့ကျမတို့ YouTube channel လေးကိုလည်း subscribe လုပ်ခဲ့ပေးဖို့အတွက်တောင်းဆိုချင်ပါတယ်နောက်နေ့ကြရင်လည်းအကျိုးရှိစေမယ့်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်အားလုံးပဲအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့လည်းတိုးတက်ကြပါစေနောက်ဗီဒီယိုတွေကြမှာပြန်လည်တွေ့ဆုံကြမယ်နော်အားလုံးပဲBye bye.